လုံးမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အခုဆိုရင်တော့အတိုင်းအတာတစ်ခုဒီကျွန်တော်တို့တွေပြီးနေပြီပေါ့အဲ့တော့ဒါကဂျာနယ်เนาะအဲ့တော့ဂျာနယ်ကိုပိတ်လိုက်မယ်အဲ့တော့ကျွန်တော်လိုချင်တာကဂျာနယ်မဟုတ်ဘူးဒီเนาะ main database တွေကိုတွန်သွားမယ်အဲ့တော့ဒီမှာကျွန်တော်က DSCI PTION distraction ဆိုပြီးရေးမယ် DDIS DD เนาะ AMO MOUND amount COODE ကုတ်ဆိုပြီးတော့เนาะဒီနားလေးမှာကျွန်တော်အကောင်းနေတယ် header လေးထည့်လိုက်မယ်เนาะအဲ့တော့ဒီကောင်တွေကို okay အခုလိုပုံစံလေးအဲ့လိုပဲ profit and loss လည်းအဲ့တိုင်းလေးပဲလုပ်လိုက်မယ်ကောင်က statement of profit and loss profit or LOSS loss ဟုတ်ပြီ Marcel လေးလုပ်လိုက်မယ်ဟုတ်ပြီနော် profit and loss လေးရသွားပြီဟုတ်ပြီကောင်က statement of financial position STATEMEND statement of FINANCIA financial position เนาะဟုတ်ပြီအဲ့ဆိုရင်ကျွန်တော် try balance လေးကိုနည်းနည်းလေးเนาะအဲ့တော့ဒီကောင်လေးတွေကိုလည်းเนาะဒီကောင်လေးတွေကိုလည်း line လေးပိတ်sorry ကောင်ကိုလည်း outside border လေးအဲ့လိုလေးလုပ်လိုက်မယ် okay ဒီတိုင်းလေးပေါ့เนาะအဲ့လိုပုံစံလေးအဲ့တော့ try balance ကိုနည်းနည်းလေးအချောတက်မယ်เนาะ try balance လောလည်းကျွန်တော်အချောမတက်ရသေးဘူးအဲ့တော့ဒီကောင်တွေကိုအဲ့မိုးတွေကိုသွားမယ်ကျွန်တော်ကလည်း column လေးထည့်မယ်ဟုတ်ပြီအဲ့တိုင်းလေးပဲအဲ့ဒီကောင်ကခေါင်းစဉ်လေးဆိုအပိတ်လေးလုပ်လိုက်မယ်နော်ဟုတ်ပြီအဲ့ဒါပြင်ကျွန်တော်ကဒူးတွေကနေမှ grid line လေးတွေဖယ်လိုက်မယ်ကျွန်တော် grid line တွေမသိချင်ဘူးဟုတ်ပြီဒီမှာကျွန်တော်ကเนาะ debit credit ကန်ခွဲမယ်เนาะ debit credit ကန်ခွဲမယ်ဆိုတော့ကျွန်တော်ရှေ့ပိုင်းမှာ if function ကိုเนาะ if function ကိုကျွန်တော်တို့သုံးခဲ့ပြီးသားအဲ့တော့ equal if if ပေါ့เนาะအဲ့ဒီကောင်ဒီ amount f3 ရတာပေါ့เนาะကျွန်တော်တို့ကဘာလို့ရေးမလဲဆိုလို့ရှိရင်เนาะ greater than equal ဘယ်ထက်တော့ညီလဲညီမယ်ကြီးလဲကြီးမယ်တစ်ထက်เนาะတစ်ထက်ညီလဲညီမယ်ကြီးလဲကြီးမယ်ဆိုရင်လည်းခေါ်မှာကျွန်တော်တို့ကဒီ f3 ကိုခေါ်မယ်ပေါ့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင် values 4ကတော့ကျွန်တော်တို့ဘာလုပ်မလဲဆို0ဆိုတာလေးကိုဖော်ပေးမယ်လို့ပြောလိုက်မယ်เนาะအဲ့ဒါလေးကိုကျွန်တော် enter လေးခေါ်အဲ့တော့ပဲเนาะဒီကောင်လေးကိုပဲ copy ယူလိုက်မယ်ဒီဘက်မှာ control ပြီเนาะအဲ့ဒီကောင်ကကြတော့ဘာအတွက်မလဲဆိုတော့เนาะ f3 ကကြီးလဲကြီးမယ်ညီလဲညီမယ်ဆိုရင်လည်း तू ကဘာတစ်ထက်ကြီးလဲကြီးမယ်ညီလဲအဲ့တော့เนาะပို့ပြီးလွယ်သွားဒီကောင်ကကြတော့ငယ်မယ်เนาะ f3 ကငယ်မယ်တစ်ထက်ငယ်မယ်เนาะတစ်ထက်ငယ်ရင် f3 ကိုခေါ်မယ်အဲ့လိုမှမဟုတ်ရင်0ကိုခေါ်မယ်လို့ပြောအဲ့ဆိုလိုချင်တာ credit ပေါ့เนาะဒါဆိုရင် minus နဲ့ဆိုတာတစ်ထက်ငယ်လို့ပေါ်နေတာပေါ့เนาะအဲ့လိုပုံစံကိုပြောချင်တာအဲ့တော့ကျွန်တော်ကဒါလေးနှစ်ခုကို auto fill လေးနဲ့ဆွဲချလိုက်မယ်ဆွဲချလိုက်မယ်เนาะအဲ့ဒီတို့ number format လုပ်မယ်ဟုတ်ပြီเนาะပြီးတော့မှဒီအောက်မှာသူတို့ auto sum နဲ့ပေါင်းမယ်เนาะအပေါ်ကကောင်းတယ်ဟုတ်ပြီ auto sum လေးနဲ့ enter လေးနှိပ်လိုက်မယ်โอเคအဲ့တော့သူတို့က minus ဆိုတော့เนาะ minus သင်္ကေတကြီးနဲ့ပေါ်တယ်เนาะအဲ့တော့ကျွန်တော်ကဘာဆက်လုပ်မလဲဆိုတော့ minus သင်္ကေတနဲ့မပေါ်ချင်တော့ f3 ကိုเนาะဒီ f3 ကိုပဲ multiply เนาะ multiply
minus 1နဲ့ကောက်လိုက်မယ်โอเคဒါဆိုရင်သူကအပေါင်းသင်္ကေတလေးရလိမ့်မယ်โอเคအပေါင်းသင်္ကေတလေးရသွားပြီဒီမှာဆိုရင်ကျွန်တော်တို့ twine လဲညီရယ်နော် twine လဲညီသွားပြီအဲ့တော့ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ twine လဲညီသွားပြီအခုလိုပုံစံပေါ့အဲ့ဒါဆိုရင်ကျွန်တော်ဒီရှေ့က column 3ခုကို hide ထားလိုက်တော့မယ်နော် hide လို့ရသွားပြီโอเคဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ twine balance လေးရပြီပေါ့နော် TRIA try VALASเนาะ try balance လေးရသွားပြီဒီလိုပုံစံပေါ့နော်သူ့ရဲ့ debit credit ပေါ့နော် closing balance နဲ့အခုလိုပုံစံ try balance လေးကိုရှာလိုက်တာပေါ့ဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့နောက်သင်ခန်းစာမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်